အလုတ်ကျိုးစားတိုင်းအောင်မြင်တာမဟုတ်ပါဘူး။အောင်မြင်သူတိုင်းတော့အလုတ်ကျိုးစားကြပါတယ်။တတိဖြစ်ချင်းထီမထိုးပါနဲ့အလုတ်ကျိုးစားပါဆိုတဲ့စာသားလေးကိုအချို့ကအလုတ်ကျိုးစားတိုင်းတတိဖြစ်တာမဟုတ်ဘူးလို့ပြောကြပါတယ်။ဟုတ်ပါတယ်။အလုတ်ကျိုးစားတိုင်းတတိမဖြစ်နိုင်ပါဘူး။ဒါဆိုရင်အလုတ်မကျိုးစားဘဲနေရင်ကောအဲ့လိုမေးစရာရှိပါတယ်။ပို့ဆိုတာပေါ့။အလုတ်ကျိုးစားတာတော့တတိဖြစ်ချင်းမှဖြစ်တာဆိုရင်လုံးဝအလုတ်မကျိုးစားရင်ဘယ်လိုလုပ်တတိဖြစ်ဖို့လမ်းစာရှိပါတော့မလဲ။ပေါ်တော့ဝေးသွားတော့တာပဲအဲ့တော့အလုတ်ကျိုးစားရက်သားနဲ့မအောင်မြင်တဲ့သူရဲ့အလုတ်ကျိုးစားရင်အောင်မြင်သွားတဲ့သူရဲ့လူနှမျိုးကွဲသွားပါတော့တယ်ဘာလို့ကွဲသွားရတာလဲသူတို့နှစ်ဦးချားကခြားနာချက်တွေကဘာဖြစ်မယ်ထင်ပါသလဲခြားနာချက်တစ်ခုခုရှိလို့သာကျိုးစားရက်နဲ့လဲသွားကြတာပါထို့ခြားနာချက်တွေကိုအဖြေထုတ်ကြည့်ကြရအောင်ပါနံပါတ်၁စီမံကိန်းမချမှတ်ထားခြင်းအလုပ်တစ်ခုကိုကမအာအထီလုပ်ဖို့သတ်မှတ်ပေးထားရင်တမယိုးကျနီလန်းတိုင်းကတော့ကမအာအထီပြီးအောင်ကြားကုတ်ကြားခဲ့ကြိုးစားပါတယ်။ဒါပေမဲ့ဗဲနီလန်းကအမြန်ဆုံးနဲ့လူအသက်တာဆုံးဖြစ်မလဲဆိုတာမျိုးစဉ်းစားပြီးတော့ကြိုးစားမယ်ဆိုရင်မြန်မြန်အလုပ်ပြီးနိုင်တယ်လို့အချိန်တွေလည်းပိုထွက်လာပါလိမ့်မယ်။အဲ့ဒီအခါအခြားအလုပ်တွေအတွက်ဘယ်လိုလုပ်မလဲဆိုတဲ့စီမံကိန်းတောင်ပြန်ချမှတ်ထားလို့ရသွားပါတယ်။အဲ့ဒီတော့အလုပ်လဲကြိုးစားရရောက်လူလဲတက်တာအလုတ်လည်းများများပြီးနိုင်တာပေါ့အဲ့ဒါကြောင့်အလုတ်ကြိုးစားပေမဲ့စီမံကိန်းမချမှတ်ထားခြင်းကမအောင်မြင်ရခြင်းတွေကအချက်တစ်ချက်ပါပဲအဲ့ဒါအပြင်ကိုကဒီအလုတ်မှာဘယ်နှစ်လောက်အထိလုပ်နိုင်အောင်မလဲအသက်ကြီးသွားလို့အနားယူရမယ်ဆိုရင်အနားယူတဲ့အချိန်မှာနောက်ထပ်ဝင်ငွေတစ်ခုရှိမှရပ်တည်နိုင်မှာမို့အဲ့ဒီအတွက်ကြိုတင်စီမံကိန်းချမှတ်ထားတာမျိုးလည်းလိုသင့်ပါတယ်ဘယ်တော့မှဝင်ငွေတစ်ခုတည်းပေါ်မှာမရပ်တည်ပါနဲ့ဆိုတာသင်ကြားဖို့မှာပါအဲ့ဒါကတင်အနာမယူခင်အချိန်ဆက်ကြမှာပုံမှန်ဝင်ငွေနဲ့တမယိုးကျလို့တစ်ခုလုံးနေရင်နဲ့တင့်ရဲ့အနာယူခြင်းအတွက်တင်ပြင်ဆင်ထားလို့ရမယ်နောက်ထပ်အလို့တစ်ခုကိုစတင်တည်ဆောက်သွားဖို့ပြောတာပါအဲ့ဒီအတွက်စီမံကိန်းတွေအခုပဲဆွဲလိုက်ပါတော့နံပါတ်1ခွဲထွက်ဖို့မစင်စားခြင်းပုံမှန်လားစားရနေတဲ့အလို့တစ်ခုကိုပဲကြိုးစားပြီးလုပ်နေမယ်ဒီအလို့ကနေအသက်ရွယ်တစ်ခုရလာလို့အနာယူတဲ့အခါမှာဝင်ငွေရှိပါတော့မလားဆိုပြီးစာဖတ်သူအချို့စဉ်းစားဘူးမှာပါအဲ့ဒါကိုကြိုတင်စဉ်းစားရမှာပါပုံမှန်လားစာရနေတဲ့အလုံးပါသာကိုဘဝတကူလို့မြှို့နေထားပြီးအလုပ်တွေတော့ကြိုးစားပါရဲ့ဘာမှဖြစ်လာဘူးဆိုတာမျိုးတွေကထို့အကြောင်းရင်းမှာပဲပုံမှန်လုပ်နေကြအလုပ်တစ်ခုကနေဒီအလုံးမှာအကောင်းဆုံးကြိုးစားမယ်ဒီအလုပ်ကနေအနားယူရတဲ့အခါငါဘာဆက်လုပ်ရမလဲအဲ့ဒီအတွက်အခုကတည်းကဘာကိုစတင်ထားတဲ့လဲဒါမို့ထက်စတင်ရမယ့်အလို့အတွက်ဘာကိုနောက်ထပ်သင်ယူထားဖို့လိုသလဲ။ဘာတွေတက်မြောက်ထားတဲ့လဲ။ထိုကဲ့သို့အတွေးတွေတွေးရမှာပါ။ပုံမှန်အလို့လို့နေမယ်။လုံနေရင်းနဲ့နောက်တစ်ချိန်ကိုယ့်ရဲ့အတန်မွေးရဲ့အကြောင်းအတွက်ခွဲထက်ဖို့ချုပ်တင်ပြင်ဆင်ရမှာပါ။ဒီလိုပြောလို့အခုလက်ရှိလုံနေတဲ့အလို့ကနေထွက်ခိုင်းတာမဟုတ်ပါဘူးနော်။ခုလက်ရှိအလို့ကိုလှုပ်ထားရင်းနဲ့အနာဂတ်အတွက်ကြိုတွေးပြင်ဆင်ဖို့အတွက်ပြောတာပါ။နံပါတ်3အသေးပညာအသစ်တွေမတင်ယူခြင်းခုလက်ရှိအလုပ်မှာမန်နေဂျာလုပ်နေတဲ့ဆိုရင်ဒီထက်မြင့်တဲ့ရာထူးအတွက်ဒါမှမဟုတ်တစ်ချိန်အနားယူရင်ကိုယ်ပိုင်လုပ်ငန်းတွေအတွက်စီးပွားရေးနဲ့ပတ်သက်တာတွေလေးလာစီးပူးထားပြီးခစ်ကိုမပြတ်လေးလာတင်ယူနေတင်ပါတယ်မအောင်မြင်ရတဲ့အကြောင်းရင်းတွေမှာဒီအချက်လေးပါပါတယ်ဒီနေရာမှာနေလို့ရရင်နေနေပြီးဘာမှထပ်မတွေးတော့ပဲဒီနေရာမှာသာအကောင်းဆုံးစူးစမ်းနေရုံနဲ့တော့မရပါဘူးတည်တင်နာရီတင်ယူတင်နာရီကိုထက်လေးလာနေမှနောက်တစ်ချိန်ကို့အတွက်စီမံကိန်းဆွဲထားတဲ့လုပ်တွေမှာကိုယ်တိုင်ဦးဆောင်နိုင်ပါပါနံပါတ်၄မစွန်စားရဲခြင်းလမ်းအောင်ကြီးအတွင်းတောင်းနေတာကသူများတွေလည်းအန္တရာယ်မဖြစ်ဘူးကိုလည်းအန္တရာယ်မဖြစ်ဘူးဆိုပြီးဒီအတိုင်းရှောင်နေရင်တော့လမ်းသစ်ကိုမရောက်နိုင်သလိုလှပတဲ့ရှုခင်းအစ်စ်တွေကိုလည်းတင်မြင်နိုင်မှာမဟုတ်ပါဘူးဘယ်နေရာမှာမဆိုကိုကစတင်မယ်ဆိုရင်တော့စွန်စားရပါပါပဲကိုယ့်ရဲ့အသက်ရှင်ရည်တည်မှုအတွက်ခုလက်ရှိအလုံးမှလုံနေတာမှန်တယ်။တစ်ချိန်အနားယူရမယ့်အချိန်မှာကိုယ့်အတံမွေးရန်ချောင်းအတွက်တင်ယူတင်နာတွေကိုတင်ယူပြီးစွန်စားတင်နာတွေကိုစွန်စားရမှာပါ။ကိုယ်ပိုင်စီးပွားရေးတစ်ခုစတင်မယ်ဆိုတော့ဒီအခုအချိန်ကတည်းကစတင်ထားမှတင်လက်ရှိလောကနဲ့အနားယူချိန်မှာတင်အတွက်ခိုင်မာတဲ့စီးပွားရေးတစ်ခုဖြစ်နေမှာပေါ့။ဒါတောင်တင်ဆုံးရှုံးခံရမယ့်နှစ်တွေအတွက်ထက်ထွက်ထားတင်ပါတယ်။အဲ့ဒီအတွက်စွန်စားရဲဖို့လိုပါလေ
စွန်စားရဲမှအောင်မြင်ခြင်းကိုရမှာပါ။နံပါတ်5ရင်းနှီးမြှို့နှံမှုမလုပ်ရဲခြင်းလူတွေကနည်းနည်းပေးပြီးများများရမယ်ဆိုရင်သာစိတ်ဝင်စားနဲ့စူပြုံထည့်ပြီးပေါ်အောင်တက်ကြတာပါ။ကိုယ့်အတွက်ကိုရင်းနှီးမြှို့နှံမယ်ဆိုရင်တော့အချိန်ကြာတယ်။ဘလောက်မှတော့မမြတ်ဖဲနဲ့မျိုးမြက်ရအောင်မှစိတ်ဝင်စားတာ။ထိုးစင်ကြီးတွေနဲ့ရင်းနှီးရမှာကြောက်တက်ပါတယ်။အဲ့ဒီအခါမှာလူလိန်နဲ့တိုးတော်တာပါပဲ။အဲ့ဒါအကြောင်းအခုချက်ချင်းအပင်ဆိုင်အခုချက်ချင်းရမယ်ပြောတာမျိုးပါမရင်းနှီးပဲ။ကိုယ်တိုင်ကျွမ်းကျင်ပြီးကိုယ်တိုင်လေးလာနားလည်နေအောင်သင်ယူပြီးတဲ့အခါမှာအခုချက်ချင်းအပင်ဆိုင်ထားလိုက်ပါ။အချိန်တန်အပင်ပေါက်အသေးသေးလာမှာပါ။အဲ့လိုအပင်ပေါက်အသေးသေးတဲ့အချိန်ထိမဆောင်နိုင်ခြင်းကလည်းမအောင်မြင်ရခြင်းရဲ့အကြောင်းရင်းတစ်ခုပါပဲ။နံပါတ်6အချိန်ကိုအကျိုးရှိစွာအသုံးမချခြင်းအလုပ်တွေများလို့ကြားကိုကြားခဲ့တော့လုပ်ပါရဲ့။အလုပ်ချိန်၈နာရီထားပြီးတာနဲ့ပြီးပြီလို့သတ်မှတ်ထားခြင်းတွေကလည်းမှားပါတယ်။လာစားရတဲ့အလုတ်ကအလုတ်ချိန်၈နာရီပါပဲ။တင်းအတွက်နောက်ထပ်အကျိုးရှိမဲ့အလုတ်တစ်ခုလောက်ဖြစ်စေအစာပြိုးထားဖို့အချိန်ကိုအကျိုးရှိစွာသုံးချဖို့ဆိုလိုချင်တာပါ။ကိုလုံးမယ်လို့စီမံကိန်းဆွဲထားတဲ့အလုတ်နဲ့ပတ်သက်တဲ့တင်းနှန်းတက်မလား။အဲ့ဒီအလုတ်ကိုပုံမှန်ဝင်ဝင်အလုတ်နဲ့အလုတ်ချိန်ပြင်ပမှာစပြီးရန်ထားမလား။ဘာရီလူမလဲ။အချိန်ကိုဘာပြီးရင်ဘာအတွက်ဆိုတာမျိုးအကျိုးရှိအောင်တောင်းဆိုအောင်သုံးတတ်ဖို့လိုပါတယ်။နာကျိန်တော့မရှိပဲအလုတ်ချီလုံနေရမယ်လို့တော့မဆိုလိုပါဘူးနော်။သူ့အချိန်နဲ့သူသုံးသက်ဖို့ပြောတာပါ။အလုတ်ကိုစူးစားတဲ့မအောင်မြင်ပေမဲ့အလုတ်စူးစားခြင်းကတော့အောင်မြင်ဖို့လမ်းကြောင်းမှာပြေးနေတာနဲ့တူပါတယ်။အဲ့ဒါကအောင်မြင်ဖို့ပိုပြီးနှီးဆက်ပါတယ်။ထိုစူးစားခြင်းလမ်းမှာပြေးနေပေမဲ့ပြေးနေအောင်ကြီးနဲ့ပြေးနေလို့တော့မရပါဘူး။အထက်ကအချက်ကလေးတွေပါကူပြီးညံလေးကူပါလို့အားလုံးပဲအလုတ်စူးစားပြီးအောင်မြင်သူတွေဖြစ်ကြပါစေ။